ပြည်သူ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့မဲဆွယ်ပွဲတစ်ခုမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌဒေါင်ဆန်းစုကြည်ကိုအင်္ဂလိပ်ရဲ့ဂျွန်မယား NLD ပါတီကိုလည်းသာသနာပြတ်ပါတီဆိုပြီးတော့လူမျိုးရေးဘာသာရေးပုဂ္ဂိုလ်ရေးပုတ်ခတ်တဲ့စကားလုံးတွေပါတဲ့တချင်းဖွင့်ပြီးမဲဆွယ်တဲ့အတွက် NLD ဘက်ကတရားစွဲဆိုထားကြောင်းသိရပါတယ်ပြည်ခိုင်ပြိုးပါတီဝန်ရံသူတွေအသုံးပြုခဲ့တဲ့ပုံဖြတ်တဲ့ချင်းရဲ့ပင်မအကြောင်းအရာတွေဟာစစ်အစိုးရလက်ထက်လူလူကိုဝါဒဖြန့်တဲ့သတင်းဆောင်မတွေမှာပါဝင်လေးရှိတဲ့စာသားတွေအတိုင်းဖြစ်ပြီးတော့ဒေါန်ဆန်းစုကြည်ရဲ့ခင်မွန်းဖြစ်တဲ့ဗြိတိန်နိုင်ငံသားမိုက်ကယ်အဲရစ်ကိုအကြောင်းပြုပြီးသူမကိုအင်္ဂလိပ်မယားလို့အကြိမ်ကြိမ်ပုတ်ခတ်ခဲ့တဲ့နီးတူ2010နိုင်ငံရေးကူးပြောင်းကာလမှာလည်းဒေါန်ဆန်းစုကြည်ဟာမွတ်စလင်တွေအကျိုးအတွက်လှုပ်ဆောင်ခဲ့တယ်လို့အမျိုးသားရေးတက်ကြွလှုပ်ရှားသူတွေကမဟုတ်မမှန်ဝါဒဖြန့်ခဲ့ကြတာပါမန္တလေးတိုင်းနထိုးကြီးမြို့နယ်တွေကကြေးရွာတွေကိုအော်တိုဘာလ25ရက်နေ့ကပြည်ခိုင်ဖြိုးပါတီဝန်ရံသူတွေကကားနဲ့လက်လယ်မဲဆွယ်ရမှာ NLD ရဲ့ဒေါက်ဖနက်ရှောက်တန်းဆိုတဲ့ရွေးကောက်ပွဲအောင်နိုင်ရေးတချင်းကိုဖျက်ဆို့ထားတဲ့တချင်းနဲ့ပြည်ခိုင်ဖြိုးပါတီကအတန်ကျက်ဆက်ဖွင့်ပြီးလက်လယ်မဲဆွယ်ခဲ့တာပါအခုနှစ်ရွေးကောက်ပွဲမှာလူကြိုက်များရေပန်းစားတဲ့ဒေါက်ဖနက်ရှောက်တန်းတချင်းဟာဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားတွေဖြစ်ကြတဲ့ဘူသူရင်ကရေးသားပြီးမိမိလေးကတည်ဆူထားတာပါဒီတချင်းကိုအနရီရဲ့ရွေးကောက်ပွဲအောင်နိုင်ရေးမှာသုံးဆွဲဖို့လဲတရားဝင်လူရန်ထားပြီးဖြစ်ပါတယ်။ဘူရင်တချင်းမှာအနရီကိုရာဇဝင်မယိုင်းတဲ့ပြည်သူတွေရဲ့ပါတီအဖြစ်ရည်ညွှန်းဆက်ဆိုထားပြီးဒေါန်ဆန်းစုကြည်ရဲ့မြစ်တာတရားကိုအမွန်းတင်ကအနာဂတ်အတွက်အနရီကိုမဲပေးဖို့တိုက်တွန်းထားတာပါ။ပြည်ခိုင်ပြိုးပါတီဝန်ရံသူတွေအသုံးပြုခဲ့တဲ့အဲ့ဒီတချင်းပါစာသားတွေဟာထောင်တွဲပါတီအနရီအစင်လာအဆက်ဆက်သာသနာဖျက်ခဲ့မွတ်တောင်ပါတီနိုင်ငံအလယ်မှာသာသနာကိုဖျက်ဒုဗဝရီပြောင်းလဲဖို့အတွက် NLD ကိုမောင်းထုတ်ဆို့တိုက်ထုတ်ကြပါစို့ဆိုတဲ့စာသားတွေပါဝင်တာပါဒီကိစ္စနဲ့ပတ်သက်ပြီးနထိုးကြီးမြို့နယ်ရဲ့ NLD အောင်နိုင်ရေးဥက္ကဋ္ဌကပြည်ခိုင်ဖြိုးပါတီနဲ့အတန်ကျက်ဆက်ပိုင်ရှင်ကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်နဲ့အရေးယူပေးဖို့မြို့နယ်တရားရုံးမှာဒီကနေ့ဦးတိုက်လျှောက်ထားခဲ့ပါတယ်အေးနောက်ဆုံးအချိန်လေးတော့ဒါဒီမှာအမှုဒီဦးတိုက်လျှောက်လိုက်တယ်လေအေးလျှောက်လိုက်တာအဲဒီတော့ဒီနိုင်ငံတော်ရဲ့တန်ခိုင်ငံပုဂ္ဂိုလ်အဒီဖြစ်တဲ့တချင်းဒါသာကြီးပါတယ်နောက်တစ်ခါလူမျိုးရေးဘာသာရေးတချင်းတွေဟောပါလို့ဒီဒီဒီဟိုသူတို့ကအနေဒီကိုမဲမပြီးဘူးလှုံ့ဆော်တာဟုတ်အဲ့တချင်းအစားသားတွေပါတဲ့အတွက် USDB ပါတီနဲ့စက်ဖွဲ့သူဝင်းနေတာဒီအဲ့ဒီစက်ဖွဲ့ရှင်ဦးမြင့်သိန်းအပအဦးဝင်းမြင့်ပေါ့လေအဲ့အဲ့ဒါတွေကိုဒီဒီအရေးယူပေးဖို့အဲ့အဲ့ဟိုဦးရဲလျှောက်လိုက်ဒီဥတိုက်လျှောက်ထားမှုကိုလက်ခံလိုက်တဲ့အတွက်တရားရုံးကပြန်ချပေးလိုက်ရင်တရားလိုပြတဲ့တွေကိုပြန်လည်တင်ပြပေးရမှာဖြစ်တယ်လို့ဝက်လူနဲ့မြေရဲစခန်းမှုကပြောပါတယ်။နောက်ဆိုတရားရုံးကိုဥတိုက်လျှောက်တော့ရှောက်ပြေခရုံးမေးလား။တရားရုံးကလက်ခံလားဆရာ။ဟုတ်ကဲ့ဟုတ်ကဲ့လက်ခံပြီးကျွန်တော်တို့ချုံမှုရှိသေးပါဦးဗျ။အဲဒီကိစ္စကတော့ကျွန်တော်တို့ကတရားရုံးကကျင်းနေရနေရာနဲ့ပြန်ချပေးလို့ကျွန်တော်တို့တရားရုံးတက်တယ်ပြန်စိတ်ပြန်နေပြရမှာဟုတ်ရဲ့။ဒါဆိုကျွန်တော်ဘာမှတော့မတူသေးပါဘူးဟော။ဆောင်ရစီရရှိပါတယ်ကြည့်လို့မပြောနိုင်သေးဘူးဒေါက်ဖနက်လျှောက်တဲ့တခြင်းကိုကိုရိုင်းဖန်နီးခဲ့တဲ့ဘူသူရင်ကတော့အခုလိုသူ့ရဲ့တခြင်းကိုဖျက်ပြီးလုံးစော်ခံရတဲ့အပေါ်လွန်စွာစိတ်ထိခိုက်ရကြောင်းနဲ့ဒါဟာရွယ်ချက်ရှိရှိလောက်တာလို့မှတ်ချက်ပြုပါတယ်ဒီတခြင်းနဲ့ဆက်တယ်လို့အကုန်လုံးကြေပြန့်ပြန့်လေးဖြစ်လာကျွန်တော်တွေ့ရတယ်ပေါ့နော်တွေ့ရတဲ့နေရာမှာကျွန်တော်ကိုရာကိုရိုင်းဖန်နီးခဲ့တာဖြစ်တဲ့အတွက်ဟိုအသားအခုနောက်ပြောဆိုလို့ပေါ့အသားကြီးလာတော့သူကစက်စက်တုံနေလုံးဝမကြိုက်ဘူးအာပြီးတချင်းလုံးလည်းကျွန်တော်အစဆုံးနားမထောင်ဘူးနားမထောင်နိုင်ဘူးညဘာလို့ဆိုစာသားတွေကကျွန်တော်တို့ကတံပိုးထားတဲ့အဟာတွေအမေနဲ့ပတ်သက်တဲ့ဟာတွေမှာပြောထားတဲ့ဟာတွေတော့ပါတီနဲ့ပတ်သက်တဲ့ပြောထားတာတွေကကျွန်တော်တို့အဲမကြားနိုင်ဘူးခုတည်းကလည်းအစဆုံးကျွန်တော်နားမထောင်နိုင်ဘူးဒေါက်ဖနက်လျှောက်တဲ့တချင်းကိုဖျန့်ချီသူနဲ့ NLD ကိုတချင်းလူရန်နာတွေကိုဆောင်ရွက်ပေးခဲ့သူဖြစ်တဲ့ဂျပန်နိုင်ငံရောက်နေသူကိုမျိုးကြီးကလည်းအခုလောက်ရဲ့အပေါ်ပြည်ခိုင်ဖြိုးကတာဝန်ယူမှုတာဝန်ခံမှုရှိဖို့လိုကြောင်းနဲ့ NLD ကိုထောက်ခံသူတွေပြည်သူတွေအနေနဲ့တော့သီးခံကြဖို့တိုက်တွန်းပါတယ်။သူတို့တချင်းတွေသူတို့ရှိတာပဲဗျာမဲဆွယ်လို့ရတာပဲဟုတ်တယ်မလားသူတို့ထောက်ခံတဲ့လူပဲဖြစ်ဖြစ်နောက်ဆုံးထောက်ခံတဲ့လူတို့ပြောပေမဲ့ဒီဒေသရဲ့ကိုယ်စားလှယ်လောက်မှာသူတို့ရဲ့ထောက်ခံတဲ့လူတွေပေါ်မှာသူတို့တာဝန်ခံရမယ်လေဒီတချင်းကိုဖွင့်နေတာလစ်လူရှူတာလားသားမို့သူတို့ကိုယ်တိုင်အားပေးနေတာဒါအလုံးနဲ့သိပြီးသားပါအဲ့တော့ပြည်သူအလုံးအနေနဲ့ဒီအချိန်မှာအရန်ရေးကြည့်တယ်ဆက်တော့ရပဲကြံ့နေကျွန်တော်တို့သိခံရမယ်ခဏလေးဒေါ်ရတွေကိုမျိုးတိတ်ထားမယ်ကျွန်တော်တို့ပြီးရင်ပျော်စရာကြီးအောင်ပွဲခံစရာကြီးဒီကိစ္စနဲ့ပတ်သက်လို့ပြည်ခိုင်ဖြိုးပါတီရဲ့ပြောရေးဆိုခွင့်ရှိသူတချို့ကိုမြန်မာနိုင်ငံကဆက်သွယ်ပေးမယ်အဆက်အသွယ်မရခဲ့ပါဘူး
ထွင်းတင်ရေးသားခဲ့ပြီးတော်လန်ရေးတချင်းလိုလူသိများတဲ့အရေးကြီးပြီဆိုတဲ့တချင်းရဲ့စာသားကိုဖျက်ပြီးဖေကုံမြို့နယ်ပြည်ခိုင်ဖြိုးပါတီဝင်တွေကတည်ဆူခဲ့တဲ့အတွက်အခုနှစ်ဆန်ပိုင်းတော့ကလည်းပြင်းပြင်းထန်ထန်ဝေဖန်ခံခဲ့ရပူပါတယ်ခင်ဗျာ။